ဒီနေ့ဆိုတာနောက်ဆုံးနေ့ပေါ့နော်ကျွန်တော်တို့ရဲ့ test ride လုပ်ရမယ်နေပါ test ride လုပ်ရမယ်ဘိန်းကြီးကတော့ Street Fighter နဲ့DesertX ဖြစ်ပါတယ်ဘိန်းပေါင်းအလုံးပေါင်းကျွန်တော်တင်တာ22စီးတင်တယ်ကျွန်တော်အုပ်စုရဲ့တယောက်တစ်စီးပါနော်group A နဲ့ B နဲ့ခွဲထားပြီးတော့group A က DesertX group B ကStreet Fighter C ပေါ့နော်ဆိုတော့ပြီးပြန်လာရင်ဘိန်းကိုကြောင်းပြီးစီးရမှာပေါ့စိတ်ကတော့တော်တော်လှုပ်ရှားနေโอเคတော့ဆက်ဆက်ပါပြီနေ့ကျွန်တော်ရောက်နေရတော့ဒါအီတလီကဒါကျွန်တော်တောင်ပေါ်မြို့ငယ်လေးတစ်ခုပါကျွန်တော်ဘလိုညာနဲ့ကျွန်တော်ကီလို1000ကျော်ရှိတဲ့ကီလိုပေါင်း80ကျော်လောက်ဝေးတဲ့နေရာမှာရောက်နေတာဖြစ်ပါတယ်မြင့်ပေအားဖြင့်1000ကျော်ဖြစ်တဲ့အတွက်ကျွန်တော်ရာသီဥတုကတော့နည်းနည်းလေးတော့ပိုပြီးတော့အေးပါတယ်ဟိုမှာတော့အရင်ပူပါတယ်ဆိုတော့ဒီဘိန်းကို Street Fighter V2 ပေါ့နော်ဒါကိုကျွန်တော်ဒီနေ့ပထမဆုံးစီးရဖြစ်ပါတယ်ကျွန်တော်ရဲ့ first expression ကတော့ဒီဘိန်းကိုကျွန်တော်တစ်ခါမှမစီးဘူးပါဘူးအထူးသဖြင့်ကျွန်တော် sport ဘိန်းတွေ naked bike တွေကျွန်တော်သိမစီးဘူးပါဘူး adventure ဘိန်းတွေစီးတာများပါတယ်ဆိုတော့ဒီ Street Fighter က995 engine capacity ရှိပြီးတော့ super quattro engine နဲ့တွားထားတာဖြစ်ပါတယ်ဆိုတော့ဒီ engine တွေရဲ့အားသာချက်အားနည်းချက်တွေရောပြီးတော့ဒီ engine တွေရဲ့အဓိက specs တွေအသေးစိတ်လေးကိုကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုမှကျွန်တော်ပြန်ပြီးပြောပြပါမယ်အခုဒါကျွန်တော် lunch စားမနေရပါတော့ဒီတောင်ပေါ်မြို့ငယ်လေးမှာလမ်းနေရတော့တွေ့ရတဲ့အတိုင်းပဲတော်တော်လေးကိုလာတယ်ရှင်းတယ်သူ့ရဲ့ curve တွေကလည်းအရင်က perfect ဖြစ်တာဆိုင်ငယ်ဒီမိုင်းအတွက်သူတို့ပြောရဲ weekend ဆိုင်ငယ်စီးရဆိုရင်ဒီနေရာမှာဆိုင်ငယ်တော့ရက်စရာမရှိဘူးသူတို့ကဘာလုပ်လဲဆိုသူတို့ဆိုင်ငယ်ခဏနားတဲ့နေရာပဲလုပ်တယ်ဘာမှမရက်ပြီးတော့နေလို့တော့မရအောင်ဆိုင်ငယ်အရင်များလို့အဲ့တော့သူတို့အခုဒီ restaurant ကိုခေါ်လာတာပေါ့နော်ဆိုတော့ဒီမှာမြင်နေတဲ့အတိုင်းပဲကျွန်တော်တို့ဒီနေ့ခင်းနေနေရတယ်ဓာတ်တူတော့နည်းနည်းလေးတော့အေးလာတယ်တောင်ပေါ်မြို့လေးဆိုတော့နည်းနည်းလေးဒီလိုအေးရပါတော့နော်လမ်းကတော့တွေ့တဲ့အတိုင်းပဲ curve တွေအများကြီးကဲအခုဆိုရင်ကျွန်တော်ဒီ test ride ရဲ့ဒုတိယပိုင်းအစီအစဉ်ကိုကျွန်တော်စပါပြီဒုတိယပိုင်းကတော့ကျွန်တော်မနေ့က Street Fighter စီးထားတော့အခုက DesertX ဆိုတော့စမ်းစီးမှာဖြစ်ပါတယ်ဒီအားကြီးမှလည်းစီးထားတော့တိတ်တော့မစိမ့်တော့ဘူးပေါ့နော် Street Fighter တော့ဒီနေ့မှစစီးရဆိုတော့နည်းနည်းတော့စိမ့်နေသေးတယ်ဆိုတော့အားလုံးလည်းအခုပြင်ဆင်နေကြပြီအခုကျွန်တော်စီးခဲ့တဲ့ဒီအီတလီရဲ့ဟိုပါပေါ့ twisted road တွေမှာတော်တော်လေးစင်ပြေ Street Fighter CCB ချင်းဒီကောင်စီးရဲ့အချိန်မှာကျွန်တော် turning တွေကျွန်တော် adventure bane တွေရဲ့ turning တွေမှာခက်ခဲမယ်လို့ထင်ပေမဲ့ဒီကောင်ကတော်တော်လေးကို CG ကလည်းအောက်မှာရှိရဲကိုရတာပြုတ်ရတာလေးတော်တော်လေးကိုအဆင်ပြေရဟိုဘေးစီးပြီးတော့ဒီဘေးကိုချက်ချင်းစီးတော့သူ့ရဲ့ဘယ်လိုပြောမလဲကွာခြားချက်ကိုကျွန်တော်ဟိုချက်ချင်းသိရတာပေါ့နော်ဟို total response ကတော့နည်းနည်းလေးတော့ကွာတယ်ဟိုကတော့သူ့ horsepower လည်းပုံများတာပေါ့နော်
ဒီဘင်းကတော့မြန်မာပြည်မှာမရောက်သေးပါဘူးရောက်လာရင်တော့အားလုံးဟိုစိတ်ဝင်စားတဲ့လူတွေဒူကာတီမြန်မာမှာတွားပြီးတော့ကြည့်ကြည့်ပါဒယ်မိုဘက်ရှိရဆိုရင်စမ်းစီးကြည့်ပါကျွန်တော်ထင်တာအားလုံးကြိုက်မယ်လို့ကျွန်တော်ထင်ပါတယ်โอเคအခုဆိုရင်ကျွန်တော်တို့ World Ducati Week ရဲ့2022ရဲ့ခီးစဉ်ကပြီးဆုံးပါပြီဆိုတော့ဒီခီးစဉ်မှာကျွန်တော်အနေနဲ့ဒီ၄ရက်တာကာလအတွင်းကျွန်တော်တော်တော်လေးကို schedule pack ရှိတဲ့ကြားထဲကကျွန်တော်တော်တော်လေးလေ့လာကြည့်ခဲ့တယ်အထူးသဖြင့်ကျွန်တော်လေ့လာခဲ့ရတဲ့ဒီ Ducati ရဲ့နောက်ွယ်ကလုံနေတဲ့လူတွေဒီတကယ်လက်တွေနဲ့သူတို့ engineer assembly လုပ်နေရတဲ့အစားဒီ Ducati ရဲ့အခုနောက်ဆုံးထွက်တဲ့ DesertX ကိုစမ်းပြီးတော့မောင်းရတာလည်းအဆုံးပေါ့နော်တွေ့ကြုံနေအများကြီးရခဲ့တယ်အတွက်စီစဉ်ပေးတဲ့ Ducati မြန်မာနဲ့အတူ Asia Pacific Ducati ကိုလည်းကျင်းကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အခြား review လုပ်ထားပြီးတော့လည်းထပ်လာပါမယ် share ဗီဒီယိုလည်းကြီးထားတဲ့အတွက်အားလုံးကျေးဇူးတင်ပါတယ် okay